မင်္ဂလာပါလေယာစီးပွားသတင်းများစီစဉ်ကနေကြိုဆိုပါရစေလေယာဆက်ယူရချစ်သူများရွှင်လန်းချမ်းမြေ့ကြပါစေရှင်ဒီတစ်ပတ်တွေလေယာစီးပွားသတင်းတွေကိုကိုမြတ်မေဟန်တဲ့သူကျမမီစပယ်ကတင်ဆက်ပေးတော့ပါမယ်ဒီအပိုင်းတွင်မြန်မာနိုင်ငံလေယာစိုက်ပျိုးရေးနဲ့စီးပွားရေးကဏ္ဍကထိပ်တန်းရောက်နေတဲ့သတင်းတွေထဲမှာတော့မြန်မာစံစကွဲကောက်နှင်းစံတို့ကိုပြပဝယ်လိုအားလျော့နှဲသွားသလိုနေဆက်တင်ပို့မှုလည်းရပ်ဆိုင်းနေတယ်ဆိုတဲ့သတင်းနဲ့စကြပါတယ်ပြပဈေးကွက်ကိုအဓိကတင်ပို့နေရတဲ့မြန်မာစံစကွဲအပါအဝင်ကောက်နှင်းစံတို့ကိုပါပြပဝယ်လိုအားလျော့ကျသွားသလိုနေဆက်ကနေစံစကွဲတင်ပို့မှုကလည်းလုံးဝရပ်ဆိုင်းသွားပြီဖြစ်တယ်လို့မြန်မာနိုင်ငံစံသဘာအသင်းချုပ် MRF ကထုတ်ပြန်ပြောဆိုလိုက်ပါတယ်မြန်မာကောက်နှင်းစံနဲ့စကွဲကိုတရုတ်ပါဝင်ပြပနိုင်ငံတချို့ကတန်ချိန်တိုးမြင့်ဝယ်ယူလိုပေမဲ့မြန်မာကောက်နှင်းစံရဲ့အစေးတက်ကထိုင်းလာအိုကောက်နှင်းစံတို့နဲ့ရှင်လိုက်ရင်အစေးနှဲပါတဲ့အတွက်ဝယ်လူကရော့ကျသွားတာဖြစ်တယ်လို့သိရပါတယ်။ပြပကိုမြန်မာကောက်နှင်းစံတင်ပို့မှုမြင့်တက်လာဖို့ဆိုရင်အရေးသွေးကောင်းမျိုးကောင်းပြီးအထွတ်နှုံးကောင်းတဲ့စဘာမျိုးတွေကိုစနစ်တကျစိုက်ပျိုးဖို့လိုအပ်တယ်လို့ဆိုပါတယ်။လက်ရှိကောက်နှင်းစံကပြပဈေးကွက်မှာတဒန်ကိုအမေရိကန်ဒေါ်လာ950ဝန်းကျင်ဈေးရှိပြီးကောက်နှင်းစကွဲကတဒန်ကိုအမေရိကန်ဒေါ်လာ430ကနေ440ဝန်းကျင်ထိပေါက်ဈေးရှိနေတာကြောင့်ဈေးကောင်းရတဲ့တန်းမြင့်ဆန်အမျိုးအစားဖြစ်ပါတယ်။ဒါကြောင့်မြန်မာပေါ်ဆန်းပါဝင်အရေးသွေးမြင့်9မှတ်10မှတ်တန်းမြင့်ဆန်တွေနဲ့ပေါင်းဆန်ဆန်မွေကောင်းချင်းဆန်တို့ကိုတိုးမြင့်ထုတ်လုပ်တင်ပို့နိုင်ရေးဆောင်ရွက်နေတယ်လို့မြန်မာနိုင်ငံစံသဘာအသင်းချုပ်ကပြောဆိုထားပါတယ်။ပြီးခဲ့တဲ့နှစ်ကဈေးကွက်အတွင်းကောင်းချင်းဆန်တအိတ်ကို2သိန်းကျော်အထိဈေးနှုန်းမြင့်တက်ခဲ့ပြီးနိုင်ငံတကာဈေးကွက်မှာလည်းဈေးကောင်းရရှိခဲ့တယ်လို့သိရပါတယ်။လက်ရှိ2026-2029ဘဏ္ဍာနှစ်မှာတော့ပြည်တွင်းဈေးကွက်မှာအရေးသွေးပေါ်မူတည်ပြီးတအိတ်ကို8500မှ3သိန်းကျော်ဝန်းကျင်သာပေါက်ဈေးရှိနေပါတယ်။အခုဘဏ္ဍာနဲ့ AB Maison 3လအတွင်းမှာတရုတ်နိုင်ငံကိုမြန်မာကောင်းချင်းဆန်တန်ချိန်2600ခန့်တင်ပို့မှုကနေအမေရိကန်ဒေါ်လာ1.3သန်းခန့်ရရှိခဲ့တယ်လို့ဆိုပါတယ်။မြန်မာနိုင်ငံအနေနဲ့ကောင်းချင်းဆန်ကိုတရုတ်နိုင်ငံအပါအဝင်အာရှနိုင်ငံတွေနဲ့ဥရောပနိုင်ငံတွေကိုအဓိကတင်ပို့နေတာဖြစ်ပါတယ်။လက်ရှိမှာနယ်စပ်ကုန်သွယ်ရေးကတဆင့်ဆန်စကွဲတင်ပို့မှုကလည်းပြီးခဲ့တဲ့ဖေဖော်ဝါရီလကနေအခုဇူလိုင်လအထိ6လနီးပါးကြာရပ်တန့်နေတာဖြစ်တယ်လို့ကုန်သည်တွေကပြောပါတယ်။နေဆက်ကုန်သွယ်ရေးကနေဆန်စကွဲတင်ပို့ရမှာလမ်းခီးကွာဝေးတာအပါအဝင်လမ်းတစ်လျှောက်ကလက်နက်ကိုင်အဖွဲ့အသီးသီးကိုဂိတ်ကြေးပေးရတာတေပို့ဆောင်ရေးစရိတ်တွေမြင့်တက်တာစတဲ့အခြေအနေတွေကြောင့်တင်ပို့မှုရပ်တန့်သွားတာဖြစ်တယ်လို့ကုန်သည်တွေကပြောပါတယ်။လက်ရှိဘဏ္ဍာနှစ်3လအတွင်းပြည်ပကိုပင်လယ်ရေကြောင်းကနေဆန်စကွဲတန်ချိန်9,29,534တန်ခန့်တင်ပို့ထားပြီးအမေရိကန်ဒေါ်လာ168တန်းခန့်ရရှိထားတယ်လို့သိရပါတယ်။စံစကွဲကိုဥရောပဈေးကွက်ကိုတင်ပို့ရမှာနိုင်ငံတကာအရေးသွေးစစ်ဆေးတဲ့တပ်ပါတီ inspection အဖွဲ့တွေရဲ့ထောက်ခံချက်တွေလိုအပ်တယ်လို့တရုတ်နိုင်ငံကိုတင်ပို့ရမှာလဲ CCIC အဖွဲ့ရဲ့အလေးချိန်အရေးသွေးတခြားဓာတုစစ်ဆေးမှုတွေကိုဆောင်ရွက်ပြီးမှသာတင်ပို့ရောင်းချခွင့်ရရှိတာဖြစ်ပါတယ်။ဒါအပြင်ပြည်ပတင်ပို့ရမှာရောင်းသူဝယ်သူစာချုပ်ချုပ်ဆိုပြီးစာချုပ်အရဈေးနှုန်းအရေးသွေးကိုနှစ်ဖက်သဘောတူညီမှုနဲ့တပ်ပါတီအရေးသွေးစစ်ဆေးရေးအဖွဲ့ရဲ့အတိအမှတ်ပြုလက်မှတ်ရယူဆောင်ရွက်ရတယ်လို့ဌာနဆိုင်ရာဘက်ကလည်း pre-shipment post-shipment စတဲ့စစ်ဆေးမှုတွေကိုနိုင်ငံတကာလုံထုံးလုံနည်းတွေနဲ့အညီပြည်ပတင်ပို့ဆောင်ရွက်ရတာဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့2025-2026ဘဏ္ဍာနှစ်ကတရုတ်နိုင်ငံကိုကောင်းချင်းဆန်အပါအဝင်ဆန်စကွဲတန်ချိန်12သိန်းကျော်တင်ပို့ခဲ့ပြီးအမေရိကန်ဒေါ်လာ394တန်းခန့်ရရှိခဲ့တယ်လို့သိရပါတယ်။ထိုင်းနိုင်ငံကမြန်မာကျပ်သူနီအဝယ်လိုက်လာလို့ဈေးစတိုင်မြင့်တက်နေပါတယ်။ကျပ်သွန်နီကိုထိုင်းနိုင်ငံကဝယ်လိုအားကောင်းနေတဲ့အတွက်ဈေးစတိုင်မြင့်တက်လာနေပြီးလက်ရှိလက်ကားဈေးကွက်မှာတော့တပိတ်တာကို6000ကျပ်အထက်ဈေးထိရောက်ရှိလာတယ်လို့ကုန်သည်တွေကပြောပါတယ်
လက်ရှိမှာကျက်သူနီကပြင်တွင်းမှာလက်ကျက်ပမာဏနည်းလာနေပြီးတောင်သူတွေလက်ထဲမှာမကျန်တော့သလိုလောင်သမားကုန်တဲ့ပွဲစားတွေလက်ထဲမှာလည်းလက်ကျန်အနေငယ်တာရှိတော့တာကြောင့်ပျက်စီးရှာပြီးကုန်စည်တိုင်းတွေကိုနှွေကျက်သူဝင်ရောက်မှုလျော့နေလာတဲ့အတွက်ရောင်းလိုအားနဲ့ဝယ်လိုအားမများဖြစ်ကဈေးစတိုင်မြင့်တက်လာတာဖြစ်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့ဇွန်လတရနေ့ကရန်ကုန်ပြည်နောက်ကုန်စည်တိုင်းမှာကျက်သွန်ကားအစီးရေဆယ်စီးတာဝင်ရောက်မှုရှိခဲ့ပြီးကျက်သွန်နီဆယ်ဖြူကတပိတ်တာကိုတုံထောင်မှာ4150ကျပ်မုံရွာက3000မှ4100ကျပ်ပခုတ်ကူက3200မှ4200ကျပ်အတီးတီးပေါက်ဈေးရှိနေပါတယ်ဇွန်လ29ရက်နေ့မှာတော့ရန်ကုန်ပြည်နောက်ကုန်စည်တိုင်းကိုကျက်သွန်ကားစီးရေ18စီးပိတ်တာချိန်38000ခန့်ဝင်ရောက်မှုရှိခဲ့ပြီးကျက်သွန်နီစိတ်ဖြူကတပိတ်တာကို4200မှ9500ကျပ်အတွင်းပေါက်ဈေးရှိပြီးမုံရွာက4400မှ9500ကျပ်ရွှေဘိုက9000မှ6200ကျပ်အတွင်းအသီးသီးပေါက်ဈေးရှိနေပါတယ်ဒါကြောင့်ဇွန်လအတွင်းမှာတော့ကျစ်တူနီအမျိုးသားလိုက်တပိတ်တာကိုပြင်းမြ1500ကျပ်လောက်ထိဈေးနှုန်းမြင့်တက်လာတာကိုတွေ့ရပါတယ်လက်ရှိမှာတော့တရုတ်နိုင်ငံကိုကျက်သွန်တင်ပို့မှုရန်နာထားပြီးမြဲပြီးခဲ့တဲ့ဇွန်လဆန်းပိုင်းလောက်ကစပြီးမြောက်ဒီနယ်ဆက်ကုံသွဲရေးကနေသဆင့်ထိုင်းကိုကျက်သွန်နီတင်ပို့မှုရှိလာတဲ့အတွက်ဈေးနှုန်းမြင့်တက်လာတာဖြစ်တယ်လို့ကုံသွဲတွေကပြောပါတယ်ပြီးခဲ့တဲ့ဇွန်လ22ရက်နေ့ကမြင်းချံကုံစည်တိုင်းမှာကျက်သွန်နီတပိတ်တာကိုအရေးတွင်းနဲ့ရွယ်စားပုံမူတည်ပြီး4500မှ9500ကျပ်အတွင်းဈေးတန်းရှိလာသလိုပခောက်ကူကုံစည်တိုင်းမှာလည်းတပိတ်တာကို4800ကျပ်မှ9100ကျပ်အတွင်းထိရှိလာတယ်လို့သိရပါတယ်မြောက်ဒီနယ်ဆက်ကုံသွဲရေးပြန်လည်မစတင်ခင်မေလကုန်ပိုင်းကရန်ကုန်ပြည်နောက်ကုန်စည်တိုင်းမှာကျက်သွန်မျိုးစားပေါ်မူတည်ပြီးတပိတ်တာကို1900ကျပ်မှ2600ကျပ်အတွင်းတာပေါက်ဈေးရှိခဲ့တာပဲဖြစ်ပါတယ်အလားတူမြင်းချံကုန်စည်တိုင်းမှာဆိုရင်လည်းလေကုံလောက်ကကျက်သွန်နီတပိတ်တာကိုအရေးတွင်းနဲ့ရွယ်စားပေါ်မူတည်ပြီး1500ကျပ်မှ2600ကျပ်တာဈေးရရှိခဲ့ပြီးခောက်ကူကုံစီတိုင်းမှာလည်းတပိတ်တာကို1000ကျပ်မှ2300ကျပ်အတွင်းဈေးရရှိခဲ့တယ်လို့သိရပါတယ်ဈေးကွက်အတွင်းရောင်းတန်းဝင်ပြီးပြင်ပတင်ပို့ဖို့အရေးတွင်းမိတဲ့ကျက်သွန်နီမျိုးစားတွေကမကွေးတိုင်းစကိုင်းတိုင်းမန္တလေးတိုင်းတို့မှာအများဆုံးစိုက်ပျိုးထွက်ရှိတာဖြစ်ပါတယ်ပြီးခဲ့တဲ့ຫນွေကျက်သွန်စိုက်ပျိုးချိန်ရာဒီတုန်းကတောင်သူတွေအနေနဲ့ကျက်သွန်ခင်းတွေမှာပုံမွားကြောက်ရွံ့မှုရှိခဲ့သလိုတွင်အားစုအတောင်ပြုမှုလျော့နေတဲ့အခြေအနေတွေကြောင့်ကျက်သွန်အထွေနှုန်းလျော့ကျခဲ့တယ်လို့တောင်သူတွေကပြောပါတယ်မိုးကျက်သွန်တွေအသက်တွေကတော့လာမယ့်ဒီဇင်ဘာလလောက်မှတာနေစုံကနေကျက်သွန်တွေထွက်ပေါ်လာမှာဖြစ်တယ်လို့သိရပါတယ်စိုက်စရိတ်အရင်ပြန်ရဖို့မလွယ်ကူလို့မိုးမြေပဲကိုကိုယ်တိုင်မစိုက်ပျိုးကြတော့ပဲမြေငှားတီးစားချစိုက်ပျိုးသူများပြားလာနေပါတယ်။မိုးမြေပဲစိုက်ပျိုးရမှာစိုက်စရိတ်အရင်ဒီပြန်မရတာတွေရှိလာတဲ့အတွက်မြေပိုင်ရှင်တောင်သူတွေအနေနဲ့ကိုယ်တိုင်မစိုက်ပျိုးတော့ပဲမြေငှားတီးစားချသူများပြားလာတယ်လို့ပဲခူးတိုင်းဒေသကြီးနောက်ပိုင်းတဲကုန်းမြို့နယ်အတွင်းရှိတောင်သူတွေထံကသတင်းရရှိပါတယ်။ပြီးခဲ့တဲ့နှစ်ကမိုးမြေပဲစိုက်ပျိုးရမှာရာသီဥတုကြောင့်ပျက်စီးဆုံးရှုံးတာတွေရှိခဲ့ပြီးအလုတ်သမားစရိတ်အရှုံးပေါ်သလိုအခုနှစ်မှာလည်းစိုက်စရိတ်အရင်ဒီပိုများလာပြီးလောက်သားရှားပါတဲ့အခက်အခဲရှိတာကြောင့်တီးစားချစိုက်ပျိုးလာကြတာဖြစ်ပါတယ်။ဘာမှစိုက်ဘူးခုနှစ်မှာနောက်ကကိုကြီးကတီးစားပေးလိုက်တယ်။ဒီကကိုလည်းအိမ်နာကိုလည်းတယောက်တော့မတူဘူးနဲ့တို့ပဲကြီးခိုင်းတော့မလေး။ဟိုကြီးလည်းဆိုတမန်ကိုရှောက်တယ်ကျေထုံးမလို့ရှင်တမန်ကိုမပါ။အဲ့လိုကြီးကြတော့မရင်းတော့ဘူးမိကရင်းလိုက်တာအဲ့လိုဘာကိုလောရအောင်ချုံရင်းလို့ရှင်တယောက်ဆိုင်ကိုဘယ်လောက်ရှိလဲဆိုဟိုနောက်မှနဲ့တူတယ်၄-၅သိန်းလောက်မှအဆင်ပြေမှာတိတ်ကောက်လေအေးပေါ်မြေပဲတို့ပါတော့ပေါ့နှားလဲခုနှစ်လောက်ဘူးနှားတော့အရင်ကြီးမကုန်ပေါ့နှားမျိုးနဲ့ဗာနဲ့ဆိုနှားတော့တေကဆိုရင်ငါသမားဟောထဲထိုးကနေကြီးကနေ2သိန်းကိုလောက်ဆိုလောက်တယ်နှားဟုတ်တယ်သူကညာလေးရောက်ချက်တွေမှမရှိတော့သူကလာပြီးတဲပို့ပြီမနေ့ကဟောလောက်ရောင်းရတယ်4,000 5,000ခုမျိုးမှ6,000
လောကကြတော့လဲဟိုဟာလေးနှုတ်ကဆိုကနှုတ်ဆိုးတင်းစစ်ထောင်9ထောင်အဲ့လောက်တည်းရတယ် ပြီးခဲ့တဲ့2024ခုနှစ်ကမိုးမြေပဲတရေကကို16သိန်းကျပ်ကျော်ဈေးရရှိခဲ့ပြီး9သိန်းကျပ်လောက်အမြတ်ရရှိခဲ့ပါတယ်2025ခုနှစ်မှာတော့တရေကကိုပုံမှန်အထွတ်နှုန်းတင်း40 50လောက်ထွက်ရှိပါကသိန်း30ကျော်လောက်ရရှိနိုင်ပေမဲ့အထွတ်နှုန်းကတင်း40မပြည့်တာကြောင့်လောအားကပါဆုံးရှုံးခဲ့တယ်လို့တောင်သူတွေကပြောပါတယ်လက်ရှိဈေးကွက်အတွင်းမှာမိုးမြေပဲတရေကစိုက်ပျိုးပါကမြေပဲဆန်မျိုးစေ့2တင်း3သိန်း2000ကျပ်ပေါင်းသက်စေး3000ကျပ်အသီးပွင့်အားစေးထွန်ရဲစရိတ်စုခူးကားနဲ့ဖဲခွဲစရိတ်စုစုပေါင်း9သိန်းကျပ်ထိကုန်ကြပြီးအနည်းဆုံးတင်း40ကျော်ထွက်ရှိမှသာတောင်သူတွေအမြတ်ရနိုင်မှာဖြစ်တယ်လို့ဆိုပါတယ် ဒီဩတာကဘယ်သေးလဲဆိုအစားလားပေါ့တိန်းကြော်တာနေလဲရှိတယ်ဟိုအပြက်ပေးတာဟိုင်းတယောက်ဆိုင်ကိုတပါး၄တင်းဒီကဘလောက်ရရဟိုင်းစမ်းနေပေးကြလဲ15တင်းရရင်ကိုက9တင်းသူတို့က30အဲ့လိုကိုဘာမှမဆိုင်ပြရဘူးပေါ့ပဲလေဘောရှင်ကကျွန်တော်တို့ကြတော့ထဲတော့ကအကုန်ငှားရတာလေလိုရလဲဆိုမတင်တာလေမိုးတွေများပြီလားဟောနှမ်းနေပြတ်တာပေါ့မိုးတွေများပြီးရနာတွေကြပြီးသေးကုန်မှာကွာနောက်တစ်ခါကြေးလေသေးတာလားပတ်စင်ကုန်ကြံပေါ့အဲ့ကြတော့ဟိုင်းဂျန်သမားတွေကြတော့ဆောင်းပဲမှာပဲလောက်တော့မှာပေါ့ဘိုးကဆောင်းတာပေါ့ဆုံးတယ်လေလောက်တော့ဘူးလို့ဆယ်မောင်းကတသိန်းဟိုကတသိန်းကို2သိန်းခွဲ2သိန်းလောက်တော့ဆုံးတာပဲဒီကအဲ့လောက်တော့ဆုံးမှာ စစ်တပ်ကအာဏာသိမ်းပြီးနောက်မှာ73စီတွင်းအားစုဈေးနှုန်းတွေအဆမတန်မြင့်တက်မှုကြောင့်လယ်သမားတွေဟာစိုက်ပျိုးရာမှာတွင်းအားစုတွေကိုချော့ချသုံးစွဲခဲ့ရတဲ့အတွက်စပါးပဲနှမ်းအပါအဝင်တီးနှံအများစုအထွတ်နှုန်းကျဆင်းမှုတွေရှိနေပေမဲ့မြေယာပြုပြင်ထိန်းသိမ်းရေးခက်ခဲလာမှုလောက်သားရှားပါမှုနဲ့တခြားကုန်စည်နှုန်းမြင့်တက်မှုတွေကြောင့်အာဏာသိမ်းစစ်ဆိုးရကပြောဆိုနေတဲ့စီထွက်တီးနှံကဏ္ဍတိုးတက်လာဖို့ကမဖြစ်နိုင်ဘူးလို့မြန်မာစီးပွားရေးလေ့လာသုံးသပ်သူတို့ကထောက်ပြထားပါတယ် အဓိကတော့သွားနေတဲ့နိုင်ငံတော်ရဲ့ policy နဲ့ဖြစ်ပြနေတဲ့အောက်ခြေမှာရှိတဲ့အနေအထားတွေကကွာဟနေတဲ့ပြဿနာပေါ့နော်မကိုက်ဘူးဆိုတာကနံပါတ်1ကမြေသေးတွေကလည်းကျလာတယ်နောက်ပြီးမှဒီလူကြီးကျလာတော့ဖွနှုံးမကောင်းတော့ဘူးနော်ကျွန်တော်တို့ကမြေသေးကိုဘယ်လိုညှင့်တင်မလဲကူးစားကမြန်မာပြည်မှာကဓာတ်မြေဩဇာလွန်ကျွံသုံးစွဲတဲ့ပြဿနာကတော်တော်ကြီးလာပြီကြီးလာတော့ဓာတ်မြေဩဇာကြောင့်ထွက်နှုံးတွေကနောက်ဆုံးကျတော့ဓာတုလွန်ခဲ့ပြီးတော့ပိုးတက်ဆေးတွေတုံးတယ်ဓာတုဆေးတွေတုံးတဲ့စာကျတော့ဒါလွန်ခဲ့ပြီးနောက်ဆုံးကျတော့ထွက်နှုံးတွေကထိကြိုက်လာတဲ့ပိုင်းပါလေဒီဘက်မှာလည်းတပိုင်းပြောရရင်ဒါလည်းတော်တော်ထိရောက်မှုတွေတို့ဖြစ်လာနိုင်တယ်ဆိုတော့နိုင်ငံတော်ဘိုင်းကစားသုံးစီကိုလျှော့ကျင်လာတယ်လျှော့တော့ဒီကင်းစီတုံးလုံးကိုတိုးကျင်တော့ဒီစီတုံးလုံးကလည်းဒီဘက်ဒီနယ်ဖြစ်တဲ့မြေပဲနေကြနှမ်းပေါ့နော်ဒါတွေအထွက်မတိုးရင်စီရထွက်လာကြလမ်းမရှိဘူးပေါ့နော်နောက်တစ်ခါ export သွားနိုင်တဲ့ဟာတွေကလည်းမသွားနိုင်ဘူးပေါ့မသွားနိုင်တဲ့ခါကျတော့နိုင်ငံခြား export အာဏာကလည်းပြဿနာရှိလာနိုင်တယ်ဒီဟာလက်ရှိပြည်တွင်းဈေးကွက်အတွင်းမြေပဲအခွန်ပါအတောင့်တင်းကို9500မှ6000ကျပ်ကျော်ဈေးရှိနေပြီးမြေပဲဆန်တစ်ပိတ်သားကို1000မှ13500ကျပ်ထိဈေးရှိနေပါတယ်။ပြီးခဲ့တဲ့2025ခုနှစ်ကတော့မြေပဲအခွန်ပါအတောင့်တင်းကို4500မှ9000ကျပ်ဈေးရှိခဲ့ပြီးမြေပဲဆန်တစ်ပိတ်သားကိုတော့8500မှ9800ကျပ်ဈေးသာပေါက်ဈေးရှိခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့2025-2026ဘဏ္ဍာနှစ်မှာတနိုင်ငံလုံးအတိုင်းအတာနဲ့မိုးမြေပဲစိုက်ရိတ်က18သိန်းကျော်စိုက်ပျိုးခဲ့ပြီးအခုနှစ်မှာတော့မြေပဲစိုက်ရိတ်က30ကျော်စိုက်ပျိုးနိုင်ဖို့ယာထားတယ်လို့စိုက်ပျိုးရေးနဲ့မွေးမြူရေးစစ်မြောင်းဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။တောင်သူတွေကလည်းမကရင်မလုံးနိုင်ဘူး။နောက်ပြီးကုန်စည်နှုန်းတွေကလည်းတအားတက်တယ်ပေါ့နော်။ကုန်စည်နှုန်းတအားတက်တော့လုပ်သားဒီသွားသွင်းရတဲ့ဒီဒေသလုပ်သားခတွေကလည်းတအားတက်လာတော့ဒီပေါ်မှာစိုက်တဲ့သူတွေကလည်းရင်းနှီးမြှုပ်နှံမှုတွေကမကာမိတော့ပေါ့နော်။မကာမိခွနှုန်းကလည်းကျတယ်။ထွက်ဥစ္စာလည်းဖြစ်တယ်ဒီဈေးကြီးကလည်းတက်လာတဲ့ခါကျတော့နောက်ဆုံးတောင်မြေပဲတွေမဟုတ်ပါဘူးစပါးမှာလည်းပြဿနာရှိတယ်ကျွန်တော်တို့ကတော့ဒါကိုစိုက်ပျိုးမှုမျိုးဝန်ကြီးဌာနကအဖြေရှာမှာဗျ
အခုဆက်ပြီးဇွန်လ19ရက်နေ့ကနေ29ရက်နေ့အထိဈေးကွက်အတွင်းတဲကြနိုင်မြေဖြစ်သွားတဲ့လေယာထွက်ကုန်တီးနှံဈေးနှုန်းတွေကိုပြောပြပေးချင်ပါတယ်။ရန်ကုန်ပြည်နယ်ကုန်စည်တိုင်းမှာပြင်ပပို့ကုန်ပဲမျိုးစားတွေဖြစ်တဲ့မက်ပဲကတော့ပြင်ပဝယ်လိုအားရှိနေပေမဲ့ဈေးပြန်ကျဆင်းနေသလိုပဲစင်ကုန်ကလည်းဈေးအသက်ကျအပြောင်းလဲရှိပေမဲ့ဈေးနှင်းငယ်ကျဆင်းနေတာကိုတွေ့ရပါတယ်။ပဲဒီဇိုင်းကတော့ခရမ်းရှူဝါနဲ့ပကိုးရှူဝါအပါအဝင်အမျိုးအစားအလုံးဈေးတည်ငေးနေပါတယ်။အာလူကတော့ဈေးပြန်အေးနေပြီးမြေပဲကတော့ဈေးပြန်တက်နေပါတယ်။နန်းနဲ့စမုံကတော့ဈေးကျဆင်းနေပြီးကျန်တဲ့နယ်မျိုးစားတွေကတော့ဈေးမြင့်တက်နေပါတယ်။မပဲကိုပြင်ပဝယ်လွှာဆက်ရှိနေပေမဲ့လည်းပြီးခဲ့တဲ့တစ်ပတ်ကမြမမပဲတင်သေးဘော်တွေကအိန္ဒိယစိတ်ကန်းကိုရက်ဆက်ဆိုသလိုဝင်ရောက်မှုရှိတဲ့အပြင်အိန္ဒိယနိုင်ငံမှာလည်းပဲဆိုင်ဧကတိုးလာတဲ့အခြေအနေတွေကြောင့်ပြင်တွင်းမပဲဈေးကွက်အနှဲငယ်ပြန်ကျဆင်းလာတာပဲဖြစ်ပါတယ်။ဇွန်လ19ရက်နေ့ကရန်ကုန်ပြည်နယ်ကုန်စည်တိုင်းမှာမက်ပဲ FAQ တရန်ကို35သိန်း9500ကျပ်ရှိခဲ့ပြီးဇွန်လ29ရက်နေ့မှာတော့မက်ပဲ FAQ တရန်ကို35သိန်း2000ကျပ်ထိဈေးကျဆင်းသွားပါတယ်။တပတ်အတွင်းတရန်ကို9300ခန့်ဈေးကျဆင်းသွားတာပဲဖြစ်ပါတယ်။ပဲစင်ကိုအာစီကတော့ဇွန်လ19ရက်နေ့ကတရန်ကို32သိန်း4000ကျပ်သာပေါက်ဈေးရှိခဲ့ပြီးဇွန်လ29ရက်နေ့မှာတော့တရန်ကို32သိန်းကျပ်ထိဈေးကျဆင်းသွားပါတယ်။ပဲဒီဇိုင်းခရမ်းရှူဝါနဲ့ပကိုးရှူဝါကတော့ဇွန်လ29ရက်နေ့မှာတော့တပိတ်တာကို9580ကျပ်ရှိပြီးတပိတ်တာကို80ကျပ်လောက်ဈေးတက်လာပါတယ်။ဝါခင်မာကတော့တပိတ်တာကို4830မှာ4850ကျပ်ရှိပြီးပဲဒီဇိုင်းအညာကတော့တပိတ်တာကို4000ကျပ်မှာ4020ကျပ်အတွင်းပေါက်ဈေးရှိပြီးဈေးတည်ငိမ်နေပါတယ်။ မြေပဲကအရင်တစ်ပတ်ကဈေးပြန်ကျခဲ့ပေမဲ့အခုတစ်ပတ်မှာဈေးပြန်မြင့်တက်လာတာကိုတွေ့ရပါတယ်။လက်တလုံးမှာပြည်တွင်းပဲမျိုးစုံဈေးကွက်ထဲကိုပစ္စည်းဝင်ရောက်မှုမရှိသလောက်နှဲပါသွားပြီးပစ္စည်းကောင်းရှားပါလာတဲ့အတွက်ဈေးကပြန်မြင့်တက်နေတာဖြစ်ပါတယ်။ဇူလိုင်လ18ရက်နေ့ကမန္တလေးကုန်စည်တိုင်းမှာအစွမ်းလုံးစံတစ်ပိတ်သားကို12600မှ12800ကျပ်အစွမ်းစီတန်က11100မှ11300ကျပ်အနီလုံးစံရှေ့ဝိုင်းက11300မှ11800ကျပ်အနီစီတန်က11300မှ11200ကျပ်အသီးသီးပေါက်ဈေးရှိခဲ့ပါတယ်။ဇူလိုင်29ရက်နေ့မှာတော့မန္တလေးကုန်စည်တိုင်းမှာအစွမ်းလုံးစံကတစ်ပိတ်သားကို13000မှ13500ကျပ်အစွမ်းစီတန်က11100မှ11500ကျပ်အနီလုံးစံရှေ့ဝိုင်းက11500မှ13000ကျပ်အနီစီတန်က11000မှ11500ကျပ်အထိမြင့်တက်လာပါတယ်။တပတ်အတွင်းမှာမျိုးစားလိုက်တစ်ပိတ်သားကို200မှ800ကျပ်ခန့်အထိဈေးမြင့်တက်လာတာဖြစ်ပါတယ်။ ဟုတ်ကဲ့ရဟုတ်ကဲ့ရတယ်ဟုတ်တာဒီဒီတိုင်းလင်းတော့မွေးပါလင်းပြီပါညီကိုလင်းနေပြီဟုတ်တယ်ပါပါဒီလိုလားငါတို့ပေါ့ပြီးတင်ရဘူးနော်ဟောလာဒီလုံးပဲပါတယ်အသေးထဲမှာပါတော့ခုနကအသေးလေးငါချိန်တော့ကျွန်တော်ခုနကကြားတယ်လင်းငါရဲ့လင်းငါဈေးကွက်ထဲကိုအခွန်လန်နေတဲ့မိုးအာလူတွေအဝင်များနေတဲ့အပြင်အာလူကျော်လုပ်ငန်းတွေကဝယ်လိုအားနည်းသွားတာကြောင့်အာလူဈေးပြန်အေးနေပါတယ်။ရှမ်းတောင်ကုန်စည်ဈေးကွက်မှာအာလူ S2 S3 ကတပိတ်သားကို4500ကျပ် S1 S2 က4300ကျပ် S1 OK က4000ကျပ် A1 က3000ကျပ် OK က3300ကျပ် A1 ဆွဲက2800ကျပ်တရုတ်အာလူ L6 ကတပိတ်သားကို3000ကျပ်အသီးသီးပေါက်ဈေးရှိနေပါတယ်။ရန်ကုန်ပြည်တော်ကုန်စည်တိုင်းမှာတော့ဇူလိုင်လ29ရက်နေ့ကအာလူအောင်ပန်း A1 က2200ကျပ် OK က2800ကျပ် S1 S2 ကတပိတ်သားကို3500ကျပ်အသီးသီးဈေးဖွင့်ထားပါတယ်။ဘင်းတော်ကုန်စည်တိုင်းကိုကုန်ကား8စီးအာလူပိတ်တဲ့ချိန်4800ခန့်ဝင်ရောက်ခဲ့ပါတယ်။နန်းနဲ့စမုံကမူးနဲ့အစ်တွေဝင်နေလို့အရေးတွေးပေါ်လိုက်ပြီးဈေးကျဆင်းနေပေမဲ့နန်းညိုနဲ့နန်းဖြူဂျပန်ကတော့ဈေးမြင့်တက်နေပါတယ်။မန္တလေးကုန်စည်တိုင်းမှာဇွန်လ19ရက်နေ့ကနန်းနဲ့စမုံ45ပိတ်တောင်ဝင်တဲ့အိတ်ကို4,900ကျပ်မှ5,500ကျပ်နန်းဖြူဂျပန်ကတော့3,65000မှ3,800ကျပ်နန်းဖြူပမာကတော့3,600မှ3,65000ကျပ်ဈေးရှိပြီးနန်းညိုကတော့3,600မှ3,700ကျပ်အတီးတီးပေါက်ဈေးရှိနေပါတယ်။ဇွန်လ29ရက်နေ့မှာတော့နန်းနဲ့စမုံက45ပိတ်တောင်ဝင်တဲ့အိတ်ကို
4,600,000မှာ5,300,000ကျပ်နန်းဖြူဂျပန်က3,850,000မှာ4,100,000ကျပ်နန်းညိုကတော့3,650,000မှာ3,800,000ကျပ်ထိဈေးရရှိခဲ့ပါတယ်အခုတင်ဆက်ပေးထားတဲ့တီးနှံဈေးနှုန်းတွေကအချိန်နဲ့မျှပြောင်းလဲမှုတွေရှိနိုင်ပါတယ်ရှင်